te ko pyo ko se ba ko ba khe de ko word pha pu la ta se ni we covid ki ti ta dot de se ko to ta ko to kho de ko word no pu ta sa ta ba ku ba ga ke tho di ta ho ta ku lu pu ma thwe we ta ne lo ku le ta ka dot de ta sa ta pha go I a re do we ge ni su kle po ba ba da ta pha si u da ni lo ko cha te ku covid ta sa ta ba ku ba ga ke tho we sa blo blo we lucky ta re kle le ta ka se ni we covid ki ti dot de I a tho le tho we ku kwe do ler ko kha ke I ne ko pyo ko ko ba ma da phu ra pha me nya de ko wa phu le u tu lo sa le ko pyo ko cha te ko sa dot klo le po de ko phu ra pha ke ni se ba ti dot de go phe la ok do la sip te ba do ku I su kle ba mu ma da ra pha sa tho re kle hu we ni lo Peter Sato who were regular where Takasani Gathy Dora Dagato, Ladanga Watano Pune, Tatini where Kuvita Sa, Tapakubaga, Uto and Long. Letakatrosa Dora Dada Sago, Tasani Gathy Dora Domina, Lacumletibuko Purukopasuko, Atalupuma Tresukle Tanil or Pando, Tapapumarcota, Mita Larito Vesico, Guinea, Suklebongumadar Pat, Sivanilo. Community awareness, I yen yedia, no? Oh, community ya, pa ma, tomorrow, why be a colon ya, a colon lo shaman. ပြည်သည်ကိုဗစ်ဒီကျမတို့အတွက်challenge ဖြစ်တဲ့စိန်ခေါ်မှုကကြီးတယ်ယောဂကုသနှုံးလည်းမြန်တယ်တယောက်နဲ့တယောက်နဲ့ကုသတာလည်းတအားမြန်တယ်အဲ့ခါကျတော့ဟက်ပရိုဂရမ်တစ်ခုတိုင်းဂျုံလို့ဘယ်လိုမှမကြောက်ဘူးပေါ့နော်အဲ့ဒါတွေအားလုံးကကျမတို့အားလုံးကကိုပြင်ကြပါရေးပညာ နောက်တစ်ခုကကိုဗစ်ဒီဒီရှေ့ထိုးလိုက်လို့ယောဂမဖြစ်တော့မှာမဟုတ်ဘူးကာကွယ်ဆေးထိုးလိုက်လို့အဲ့တော့ကာကွယ်ဆေးထိုးလိုက်ခြင်းအဖြစ်ကျမတို့ကယောဂရဲ့ပြင်းထန်မှုကိုပြောကြသွားပြီတယ်နောက်တစ်ခုကကျတော့ယောဂသေဆုံးမှုပေါ့နော်ယောဒီကိုဗစ်ယောဂကြောင့်သေဆုံးမှုကကျဆုံးသွားတယ်သို့တော်လည်းသူတို့ရဲ့ဥပပေါင်းဆောင်ရွက်မှုအရင်ရေးကြည့်တယ် ဖဲပုခွေလာစစ်တီဘာပါကစီနီနေလက်တဲ့ကဘောခဲလက်ကလာတဲ့ကဘောပေါ်နောက်ညတော့အာကတလမေမေလာတဲ့ကဘောပူနေတဆတ်တော့ဆယ်နေဝခွေတဆာဂတိတော်တော်နေလောလက်တဲ့နေဝလော်ကီဖဲလာစစ်တီဘာကစီသတော်နီနေလမေလာတဲ့ကဘောပူတလာတနော်နေတဆတ်တပကူဘာကအောချောကိုတဲ့ကဘောပူတလာတနော်နေတဆတ်တိပိခါတာတော့ကီလော်တော့တာတော့ကီလော်လဲတဲ့ကဘောပူစစ်ကတမခီထောအော်နေလော Lamela Degobune letter send away Cathedral Dogo, Losadata Pathirpa letter he saw a quella, Kinisabasola me Pathukitha Parpa, Pola Udota Sator or Pado, Pamuda Panilo, Lerclani Udo Patanola at Tarsuse Baku, Palette Hesse Bagathidor de Bapoco, Dithurata Sata Hocolosago, Tathita Puaglosago, Suclepo Mada Pasor Cutovella, Cassewekithidor de Vanilo. ထိုးနေတဲ့အတော်တွေမှာလည်းကျမတို့ရှင်းပြပြောပြပါရတယ်ဒါဟာကောင်းပါတယ်ဒီယောဂမကူးဆက်အောင်ကာကွယ်တာတော့မဟုတ်ဘူးမတ်တက်တာတော့မတ်တက်တာတော့လက်စေးတာတော့ဆိုရှယ်ဒစ်တန်စ်တို့ဆက်လို့ရမယ်ဒါပေမဲ့ဒီယောဂကြောင့်ပြေဆုံးတဲ့နှုံကျသွားတယ်နောက်ဒီယောဂကြောင့်မလို့ယောဂကူးဆက်ခံရရင်တောင်ပေါ့နော်ပြင်းပြင်းထန်ထန်ဖြစ်တာတွေဖြစ်တော့ဘူးရှင်းပြပါတယ်သို့တော်ရှင်းပြတော့ညာလည်းတချို
နေပါတယ်ကျမတို့ထိုးဖို့ recommend လုပ်တယ်လက်တက်ဆက်ကတိတော်တော်ကိုဆက်ရစနေမတခုထလည်းအတူတင်ထောဆာလည်းနော်ကဖကိုခုနေလက်ပန်တဲ့ကဝဖို့ရဖကတူလို့ဆက်ကတိတော်တော်ကိုမိကထတသတိတော်နေလော်ဝဲသိပါတော်တဆက်တဲ့ဖကိုကကထတကိတပါကောနေကတပေါ်တဲ့ကိုတတော်ပစိပပတော်ခိနေတဲ့ကိုဟိဖါကောပေါ်တဲ့ကဝခုလဆက်ကတိတော်တော်ဝီတဖလရကတဲ့ဟိကိုဟိဖါဝနေလောပါလဲပါပါမှုပါလဲတကပါနာကိနေမနီပါလဲဒါလဲအကြီးကတဲ့လားမဒါပဝဲနာကိနေဟိနီဝဲတာလဲအကြီးကတဲ့လားမဒါပြောတော့ခနေဒါလဲကကဲလို့အတမနူးလဲမနူးလဲဒီပတဲစစ်ပါပါတစ်သေးပါဒါခေါ်ဒါခဲနေမေဒါ information တွေအိုကလူကလူ your opening တခါနာကိနေရတဲ့တပါပါရနာကိရတဲ့တော့ impose လို့လဲရရတာတီလဘာကဖို့ခုပါဘာသာသာရေခုတဲ့ဝဲတလအရေတလအကွက်လောမရေဆုံးမတင်နေတော့ရေဟင်းကြီးဝဲတလော
Let us say the daughter directly pui. They go up to Sukli Gura Pomata Pur Pado. To take a mless Sukli Wakur Papa Puto Thado. Lecopi a cojata cos degor papulemi. But not the Panoki, Greeny Degor, Mira Mundo, Mela Udegor Papune. That's anywhere Uwefo. Let a coca cane. That's anywhere Mela Degor Mirini. Upiando no Pudego Sico. Think about letter directly Paola. Taka said anywhere with the daughter Sico Nilo. Lakopi a cojate cos, Doroglu, Green Nido, Kunyamako Baki, they were Kipla Puni, Babako Baka Pokel and Nogi Butale, the Goloka Gini, Tinabale Baka Hoko Doppler Degawa Giwaru, UNHCR Tapa Platunilong.